ပြမယ်နော်ပေါ်ပြီးဆောက်စားကဒုံမြန်မာနဲ့ပါဒုံမြန်မာမှာလူတွေတီးတဲ့ဟာမဟုတ်ဘူးဒုံမြန်ရှိမှာရှိတယ်ဒုံမြန်ရှိမှာဂျီတုံးနဲ့နေဆန်ရီရှိတယ်ဟုတ်တယ်တချင်းရှိတယ်အဲ့တချင်းသွားလာနားတော်ကြီးအဲ့မှာပေါ်ပြီးဆောက်စားဘာလဲဆိုတော့တီးတယ်ပေါ်ပြီးဆောက်စားရဲ့ပေါ်ပြီးဆောက်စားဂျီတုံးနဲ့ဆက်ဆောက်အောင်လုပ်ခဲ့တဲ့တချင်းဟာ next generation အဲ့တချင်းကစောက်ရမ်းမိုက်ပေါ်ပြီးဆောက်စားရဲ့ skill ကိုပြတာအဲ့တော့ပေါ်ပြီးဆောက်စားရဲ့ skill နဲ့ပတ်သက်ပြီးတော့တီးကျင်လို့ရှိရင်အဲ့တော့သွားလာအောင်လွှမ်းပိုင်နဲ့ပြတာတွေဘာညာတွေအဲ့ဒါစောက်ဖို့ရှောက်ပြီးတော့ရှောက်ကြည့်နေတဲ့ music နဲ့ပတ်သက်ပြီးကြည့်ခင်ဗျားတို့ပေါ်ပြီးဆောက်စားမြင်ရမှာဒီ music နဲ့ပတ်သက်ပြီးတော့မြင်ရမယ့်ဟာပဲဆိုတော့ပေါ်ပြီးဆောက်စားကိုတီးကျင်လဲဆိုလို့ရှိရင်ပေါ်ပြီးဆောက်စားဘာကောင်လဲတီးကျင်လို့ရှိလို့ရှိရင် next generation ကိုသွားလာအောင် next generation မှာဂျီတုံးနဲ့ဆိုခဲ့တဲ့ rap တွေဒီစောက်ရမ်းချက်အဲ့ခင်မာတယ်ဘောဘီဆောက်သားဒီအားရောင်ဒီပဲရောက်ဒီပဲမြန်မာ rapper မတွေမှာဘောဘီဆောက်သားရှောင်းတော့ပြောနေကြတာပြီးခဲ့တာဘာလို့အဲ့သူကမတော်ကလည်းကောင်းဖောက်မြန်မာပြည် hip hop generation တွေရဲ့ရာအောင်မနာလို့သူတို့ရဲ့ထင်းတဲ့စကားနဲ့ fire လာတော့မမှုပါကတော့ကန့်ချက်တွေကိုရှင်ဝယ်ပိုက်ကရှောင်း hip hop တွေစပြီးတော့သူနေတွေ့အချို့တွေကတော့ပို့တယ်မတွေ့လိုနေသေးတဲ့ရဲ့ချင်းတွေကိုပြင်ပြီးလာအောင်ပို့ချင်သွေးရှေ့ဆောင်တန်းတက်တဲ့သူတွေကိုလည်းအယုံသိပေးတဲ့မြေတဲ့ကတော့မရှိတဲ့သူတွေကိုတီးတက်ကောင်းဘလို့နေရှင်မလဲတိုက်ခိုက်တဲ့လူတွေရှိတာတော့ hip hop ကိုချုပ်ဆိုနေသေးတယ်ဒီကြလမ်းကြောင်းပေါ်မှာအူတီရဲ့မသွေးဖဲပဲဒီလက်ဆက်ကရှောင်းဒီမဲ့ကြမပြ hip hop back ကရဲမတွေ့တသိတသန်းနဲ့စိတ်တမ်းလဲပါနာမအမှုတွေနဲ့အချိန်ဟုတ်ပြင်တိတ်ငိုခွင် hip hop နဲ့တော့တိတ်ဆိုရင် go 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 နဲ့လည်းမပြင်းမဲ့သူသားပြီးအချိန်ကိုနင်းဖြတ်နေတာငါတို့လက်ကရဲတဲ့စာသားမျိုးစုံသမိုင်းကြမောမစိတ်လို့ဝဲလန့်နေမှာထိတ်လို့လင်းလျက်နေတာဒီချင်းကိုနောက်ထပ်ပြီးတော့ညှိလို့မင်းရှိုက်နေမှာ